အစီအစဉ်မော်ဒယ်ဖြူရေးစီစဉ်ရဲ့အပတ်စဉ်ခရီးကိုတင်ဆက်ပေးနေပါတယ်။အခုရင်းဆုံးတော့ကဘာတလာခီသားစီစဉ်ကိုတင်ဆက်ပေးစ်မှာနေတယ်။ဒီတပည့်ရဲ့ကဘာတလာခီသားစီစဉ်မှာမဆုမြတ်မောင်ကဘယ်ကိုခေါ်သွားပေးမလဲဆိုတာကိုကြည့်အောင်ပါရှင်။အอสတြေးလျနိုင်ငံဆူစပေါ့မြို့ဟာ16ရာစုနဲ့18ရာစုလက်ထက်တုန်းကဘရက်အမှုပြညာလက်ရအဆအဦးတွေ၊ရုပ်ထုရေးပန်းကြီးတွေ၊ပန်းဥယျာဉ်ကြီးတွေနဲ့ခမ်းနားလှပတဲ့မြို့တစ်မြို့ဖြစ်ပါတယ်။အဲ့ဒီခေတ်ခါတုန်းကအာရှဘိရှော့ဖုံးတော်ကြီးတွေက ခニャထဲဝါရဲရိုးမျိုးရော်ကိုသိပ်ပြီးတော့သဘောကျတဲ့အတွက်အဲ့ဒီအတိုင်းဆိုး ஸ்ப ော့မျိုးကိုအလှဆင်စောက်လို့ခိုင်းခဲ့တာပါ။နမဲအကျော်ဆုံးဘိသုကာကြီးရဲ့လက်ရာတွေကြောင့်မြောက်ပိုင်းကရောမမျိုးရော်လို့လို့တော့မှတင်စားခဲ့ကြပါဗျ။စက်လုံးပေါင်းအတိုင်းဆိုး ஸ்ப ော့ကိုခေါ်နေကြပေမဲ့ဒေတာဂန်တွေကတော့ဆိုး ஸ்ப ော့ကိုအ딴ထွက်ကြပါဗျ။အယ်လ်ပ်စတောင်းဒန်တွေနောက်ခံနဲ့တရားလှပတဲ့ဆိုး ஸ்ப ော့မျိုးကိုကဘာလက်ခီးတယ်ရိအမတမ်းမှစိတ်ဝင်စားကြတဲ့အကြောင်းနောက်တစ်ခုကတော့ The Sound of Music ရုပ်ရှင်ကြောင့်ဖြစ်ပါတယ်။ဒုတိယကဘာစစ်အတွင်း နာဇီတို့မျိုးကိုတိမ်းထားစင်အချိန်တုန်းက Von Trapp မိသားစုနာဇီတွေလက်ကနေထွက်ပြေးခဲ့ကြရတဲ့တကယ့်အဖြစ်အပျက်ကိုနောက်ခံရိုက်ကူးထားတဲ့ The Sound of Music ရုပ်ရှင်ကအခု2015ခုနှစ်ဆိုရင်နှစ်ပေါင်း90ဆီသွားပါပြီ။ဒီရုပ်ရှင်စတင်ကြော်ကြခဲ့တဲ့အချိန်ကလေးကဒီကနေ့အထိကမ္ဘာတစ်ဝန်းကခီးတွားဧည့်သည်တွေ Sourcebook မျိုးစီကိုတခုတကလာပြီးတော့အဲ့ဒီရုပ်ရှင်ကားထဲမှာပါတဲ့နေရာတွေကိုလာကြည့်နေကြတာပါ။ဒီရုပ်ရှင်ကိုကြည်ဘူးကြားသူတိုင်းက Sourcebook မျိုးနေရာတော်တော်များများမှာရှိတဲ့နေရာတွေကိုမှတ်မိနေကြသလို ဒီနေရာတွေကတော့ရုပ်ရှင်တွေကဘယ်ခန်းမှာပါတယ်ဆိုတာမျိုးသိနေကြတယ်လို့မြို့ကန်ခီးသွွားလုပ်ငန်းတွေကပြောကြပါတယ်။တချို့ခီးသွွားလုပ်ငန်းတွေကဆိုရင် The Sound of Music တို့ဆိုပြီးတော့ကိုအဲ့ဒီရုပ်ရှင်တွေမှာပါနေတဲ့နေရာတွေကိုပဲသီးသန့်လိုက်ပြရဲအလဲခီးရင်းတွေတောင်မှလှုပ်ထားကြပါတယ်။ After about 10 years ago they found out the McMoney vitimuly ရုပ်ရှင်ငုံမိပြီးတော့ငွေရှာလို့ရတယ်ဆိုတာကိုလွန်ခဲ့တဲ့၁၀နှစ်လောက်ကမှသဘောပေါက်ခဲ့ကြတာပါရှင်။ဒါတောင်နိုင်ငံခြားသားဧည့်သည်တွေအထူးသဖြင့်အင်္ဂလိပ်လိုပြောတဲ့ဧည့်သည်တွေကရုပ်ရှင်ကြောင်ဒီကိုလာကြတာနှစ်ပေါင်းတော်တော်တောင်ကြာနေပါပြီ။ဖြစ်ချင်တော့ကျမတို့ခရီးသွားလုပ်ငန်းပိုင်ရှင်ကအမေရိကန်နဲ့အိမ်အောင်ကြတယ်လေ။သူ့ရဲ့အမျိုးသားကဒီရုပ်ရှင်ကြောင်ကိုပြီးတော့ရုပ်ရှင်နဲ့ဆိုင်တဲ့အလဲခရီးလုပ်ပြီးငွေရှာနိုင်တယ်ဆိုတာကိုသိတယ်လေ။ ဒါကြောင့် Sound of Music ကို1956ခုနှစ်ကလေးကစခဲ့တာကျွန်မတို့လုပ်ငန်းတွေဝင်ငွေအများဆုံးရှာပေးတဲ့အလဲဘက်ခရီးဖြစ်လာခဲ့ပါတယ်ရှင်။နားရဲဆွဲစီတဲ့တချင်းတွေနဲ့ Sound of Music မိသားစုရုပ်ရှင်က Austria နိုင်ငံရဲ့ခီးသွားလုပ်ငန်းအပေါ်သက်ရောက်မှုရှိလောက်အောင်ကိုကြော်ကြခဲ့တာနဲ့ပတ်သက်လို့ဒီရုပ်ရှင်တွေကအဓိကသရုပ်ဆောင်မိန်းကလေး Julian Andrews ကသူ့ရဲ့အမြင်ကိုအခုလိုပြောပါဗျ။ It could be that it's a family movie. It could be that it's အမ် um, a love story it could be ဒီရုပ်ရှင်ကမိသားစုဇာတ်လမ်းဖြစ်နေလို့လည်းဖြစ်နိုင်တယ်အချစ်ဇာတ်လမ်းလို့လည်းဖြစ်နိုင်တယ်တခြင်းတွေတိတ်ကောင်းနေလို့ရှုခင်းအလှတွေတိတ်လှနေလို့လည်းဖြစ်နိုင်တယ်အခုပြောခဲ့တာတွေအလုံးပေါင်းစုနေလို့ပျော်စရာမိသားစုရုပ်ရှင်တခုဖြစ်နေတယ်လို့ကျမကတော့ထင်နေရှင် so spot မြို့နဲ့ပတ်သက်လို့လေ့လာရတဲ့ဆိုရင်ကို sound of music ရုပ်ရှင်ရိုက်ခဲ့တဲ့နေရာတွေကိုသွားကြည့်ကြဖို့အကြံပြုကြတာကိုလည်းတွေးရပါတယ် ရုပ်ရှင်ထဲမှာကလည်းမျိုးရဲကထူးကြတဲ့နေရာတော်တော်များများကိုရိုက်ကူးပြသထားတာတွေ့ရမှာပါ။ဒီ when they filmed here they really hopped around ။တို့ဒီမှာရုပ်ရှင်လာရိုက်တုန်းကနေရာစုံသွားပြီးတော့ရိုက်ခဲ့ကြတာပါ။တနေရာစီမှာရှိတဲ့အဆောက်အဦတွေကိုတနေရာထဲမှာရှိနေသလိုမျိုးရိုက်ခဲ့ကြတာရှင်။ဥပမာပြောရရင်တို့နေကြတဲ့အိမ်လိုပြဖို့ Brock အမှုပညာလက်ရာအပြည့်နဲ့နန်တော်ဟောင်ကြီးရဲ့အရှိတ်ဝက်ချံနဲ့အနောက်ဖက်ချံကိုရိုက်ပြတယ်။နောက်စက်တင်နဲ့မှန်ရက်ဆောက်ပြီးတော့အိမ်ဝင်းကြီးတည်းမှာရှိနေတဲ့ပုံစံမျိုးဖြစ်အောင်ပြခဲ့တယ်။မှန်တွေနဲ့လှုပ်ထားတဲ့ဇီရလေးကတကယ်ကအဲ့ဒီနေရာမှာအရင်တုန်းကမရှိဘူးရှင်။ရုတ်ရှင်အတွက်ဆိုတော့ပိုးပြီးတော့ထူအောင်သူတို့ကလှုပ်ကြတယ်လို့ထင်တာပါပဲ။အခုဟိုတယ်ဖြစ်နေတဲ့လီယိုပေါလ်စကွန်နန်တော်ဟောင်ကြီးကို Von Trapp မိသားစုနေသွားတဲ့အိမ်ကြီးအဖြစ်ရုတ်ရှင်နဲ့မှပုံဖော်ရိုက်ပြထားတာဖြစ်ပါတယ်။ ဂျီနီယာစီကိုလည်းကဘာလက်ခီးတွေတွေဒခုဒကကိုလာကြည့်နေကြသေးပါ The Sound of Music ရုပ်ရှင်ကြောင့်ဒီမျိုးစီကိုအခုလိုကဘာတော်ဝန်းကကဘာလက်ခီးတွေတွေစိတ်ဝင်စားလာကြည့်နေကြပါပဲ။ Austrian နိုင်ငံထဲမှာတော့ဒီရုပ်ရှင်ကိုလူအများမသိကြဘူးလို့ဆိုပါတယ်။ Also das Phänomen von The Sound of Music ist sicherlich dass es in Österreich wenig Bedeutung hat. Maybe The Sound of Music ကကျွန်တော် Austrian မှာလူသိပြီးမကြည့်ရဘူး။ ဒီမယုတ်ရှင်ရိုက်သွားရဆိုတာကြာပူကြရတယ်ဒါပေမဲ့ရုပ်ရှင်ကိုလူတော်တော်များများမကြည့်ဘူးကြကြဘူးစွစ်ဇလန်နဲ့ဂျပန်မှာလည်းအဲ့လိုပါပဲဒီရုပ်ရှင်ကိုအခုအချိန်ထိအကြည့်များကြတာကအမေရိကန်နဲ့အင်္ဂလန်မှာနောက်ဂျပန်ကိုရီးယားအိန္ဒိယကလူတွေလည်းကြည့်ပူကြတာများပါတယ်အင်္ဂလန်မှာဆိုခရစ်စမတ်အချိန်ဆိုရင်ဒီရုပ်ရှင်ကိုခဏခဏပြန်ပြတယ်အဲ့ဒါကြောင့်အဲ့လိုနိုင်ငံမျိုးကလာရတဲ့အဲ့တဲ့ရီနဲ့ဆိုးစ်ဘော့ကမြုပ်ကန်တွေဆင်လိုက်ရင်ရုပ်ရှင်ပေါ်ထားတဲ့အမြင်ကတော်တော်ကိုကွာကြတယ်အဲ့တဲ့ရီကရုပ်ရှင်ကိုစိတ်သဘောကျကြတော့ ရုပ်ရှင်ထဲကနေရာလေးကိုသွားပြီးကြည့်ကျင်ကြတယ်။ဒီမှာတော့ရုပ်ရှင်ကိုကြားတော့ကြားဘူးတဲ့တစ်ခါမှမကြည့်ဘူးဆိုတဲ့လူရာများပါလေ။လူဦးရေတသိန်းခွဲလောက်ပဲရှိတဲ့ Soul Box Music ကိုတစ်နှစ်တစ်နှစ်လာနေကြတဲ့ကဘာလှဲ့ခီးတဲ့ဟာ6000ခွဲကျော်လောက်ရှိပါတယ်။နှစ်တွေကြာလာပြီမဲ့ပရိသတ်ရော့မသွားတဲ့ Sound of Music ရုပ်ရှင်ကြောင့်မျိုးကိုလာလေကြတဲ့ခီးသွားဧည့်တွေပြို့လို့တာဒိုးလာမယ်လို့ခီးသွားလုပ်ငန်းလုပ်သူတွေကမျောလက်နေကြပါရဲ့ရှင်။